အားလုံးပဲမင်္ဂလာပါဒီတစ်ခေါက်တော့မီလိုတငယ်ချင်းတွေပုဂံဘက်ကိုလောကိစနဲ့ခီးသွားရင်းနဲ့ပုဂံမျိုးဟောင်းရွှေစံတော်ဘုရားနာမှာရှိတဲ့ဇီးရဲ့အကျော်ဆုံးဆိုင်လေးကိုဝင်စားပြခဲ့ကြတယ်ရွှေစံတော်ဘက်မဟုတ်ဘဲနဲ့ဓမယံကြီးဘက်ကနေပြီးတော့မြောက်ကုန်ကြီးဘုရားဘက်ကိုလာတဲ့လမ်းလေးရဲ့မလှမ်းမကန်းကနေလာလို့ရှင်လဲဇီးရဲ့အကျော်ဆိုင်လေးကိုရောက်ပါတယ်ရှင်အကျော်ဆိုင်လေးကတော့နေ့လယ်2နာရီဝန်းကျင်လောက်ဆိုလို့ရှင်စားဖွင့်ပြီလို့သိရတယ်ရှင်မြို့ရောက်သွားတဲ့အချိန်က2နာရီခွဲလောက်ဆိုတော့ပြန်မနေတအားပူနေတဲ့အချိန်ပေါ့နော်အဲ့ချိန်မှာဇီးပြင်းရေးအောက်ကလေးတွေဝင်လိုက်တဲ့အခါမှာတော့ပူလောင်သမ ्या တွေကအေးချမ်းသွားတယ်။မီလိုရောက်သွားတဲ့အချိန်မှာတော့မြစ်ကြော်ရဲ့ပြောင်မှုကြော်ရဲ့ပဲရသေးတယ်ရှင်။အကြော်လေးကတော့ဘားကြော်ဆဆပေါ့နော်၈ခုပါတဲ့အကြော်တစ်ပွဲကိုတစ်ထောင်ချက်ပေးရပါတယ်ရှင်။တခါတည်းနဲ့လည်းအကြော်အစုံစားဖို့လည်းမလဲပါဘူးနော်။တတုပ်ပြီးမှတတုပ်ကြော်တာမို့လို့ပေါ့နော်အခုမီလိုရောက်သွားတဲ့အချိန်မှာဆိုရင်မြစ်ကြော်ပြောင်မှုကြော်ပြီးတော့နောက်ဘူးသီးကြော်ထက်ကြော်နေပါတယ်။ပြီးရင်အကျော်အမှားထားပြီးွားလို့ရှင်လဲထိုင်ဆောင်နေလို့မရပါဘူးเนาะအနားမှာသွားဆောင်ပြီးတော့ယူနေမှရပါတယ်နှုတ်ဖို့ဆိုလို့ရှင်အကျော်ကပြက်ခနဲ့ပြက်ခနဲ့ကုန်သွားတယ်လို့ပါနောက်ထပ်စက်တုံကျော်ရုံးပရိတိကျော်စူးပုတ်ရွက်ကျော်နောက်အသားဓုကျော်အစုံပါပဲရှင်သူကတပန်းပြီးတပန်းကျော်နေရဆိုတော့လေပြီးတော့သူ့ဆိုင်ကအချင်းလေးဆက်ထားတာလည်းအရင်ဆောက်လို့ကောင်းတယ်မီရောဘိုက်ဆာသားနဲ့စားလိုက်တာအကျော်၄၅၆ပကံကတော့ပြက်ခနဲ့ပဲအဲ့ဆိုင်လေးမှာထမင်းစီစမ်းလည်းရသေးရဲ့เนาะပြန်သူဆိုင်ကအသားဓုကျော်ရလေတခြားအသားဓုကျော်ရင်းနဲ့မတူဘူးအရင်ဆက်လို့ကောင်းတယ်ဒီကရုံးမရေဒီရုံးမရေဒီဟိုနားကပြောနေတာအေးလေဟိုတည်းကဘာလဲမအာလူအာလူနောက်ထပ်ထပ်ကျော်နေတယ်အာလူကျော်တို့ရုံးပရေကြီးကျော်တို့စူပုတ်ရကျော်တို့လည်းရှိပါသေးတယ်ဇီးရိတ်အေးအေးလေးမှာအကျော်အစုံစားခြင်းနဲ့ဆိုလို့ရှိရင်တော့မိဘမြတ်တာဇီးရိတ်အကျော်ဆိုင်လေးမှာသွားစားကြည့်ကြပါအောင်နော်